PK Production ဆိုတဲ့နာမည်နဲ့ရွှေရှင်ထုတ်လို့ရေးကုမ္ပဏီကိုယ်တိုင်တည်ထောင်သွားတော့မယ်ဆိုတဲ့တရုတ်ဆောင်ပို့ကြပြုခင်မင်္ဂလာပါပရိသတ်ကြီးရေပိုးလို့လဲချစ်စနိုးနဲ့ခေါ်ကြတဲ့ဆိုင်းမိုင်လို့လဲပရိသတ်တွေကချစ်ကြတဲ့မင်းသမီးကျော်ပို့ကြပြုခင်ကတော့အနုပညာလောကမှာအတိုင်းအတာတစ်ခုတည်းအောင်မြင်မှုရရှိခဲ့သူတစ်ယောက်ဖြစ်ပါတယ်ပေါ်ကြပြုခင်ဟာအခုဆိုရင်စီးပွားရေးလုပ်ငန်းတွေကိုဦးဆောင်နေတာဖြစ်ပြီးသူမအနေနဲ့မကြခင်မှာ PK Production ဆိုပြီးရုပ်ရှင်ထုတ်လုပ်ရေးကုမ္ပဏီကိုတည်ထောင်သွားဖို့ရှိတယ်လို့အသိပေးလာခဲ့ပါတယ်ပေါ်ကြပြုခင်က PK Production Camminson Supply Street ကြီးပဲချပြမှာရှယ်ဖြုံမှာကိုအကောင့်ထဲမပေါ်ခဲ့ရတာတွေအတွက်နှစ်ဆပိုးဖြုံမှာအာပီပီမြောက်ပေးတဲ့အမျိုးသားကိုလည်းကျေးဇူးတင်ပါတယ်ကိုလိုရေချင်းရှိပြီးအနှင်းခံခဲ့ရလို့အပေါ်မရောက်ခဲ့တဲ့ကလေးတွေအတွက်တီးသန့်ကိုရှယ်ပြုံးမှာထိတ်ဆုံးထိဆွဲတင်ပြီးပဲဒါကြမအနုပညာပေါ်ထားတဲ့စေတနာနဲ့ချစ်ချင်းမြတ်တာပဲအနုပညာအပေါ်လေးစားတဲ့စိတ်ကြောင့်ဒီအလုပ်အပေါ်အပြည့်ဝယုံကြည်ချက်ရှိတယ်တိုင်ပင်ခိုက်ကိုရှယ်ပြုံးမှာအာမနာဘူးဆိုပြီးသူမရဲ့ Facebook စာမျက်နှာကနေအသိပေးလာခဲ့တာပဲဖြစ်ပါတယ်ပေါ်ကြပြုခင်ကတော့သူမအလဲတုံးကလည်းအရေးချင်းရှိရဲ့ဒါနဲ့အနှင်းခံခဲ့ရလို့အပေါ်မရောက်ခဲ့ရသလိုအခုမျိုးဆက်တစ်ကလေးတွေကိုလည်းကိုပိုင်ထုံးလို့ရေးတည်ထောင်ပြီးထိတ်ဆုံးထိဆွဲတင်သွားမှာဖြစ်တယ်လို့ပြောလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်ပေါ်ကြပြုခင်ဟာအင်တာကြပြီးနောက်ပိုင်းမှာရုပ်ရှင်နဲ့ဇလန်တွဲရိုက်ကူးမှုတွေကိုခိတရန်နာထားပြီးခင်မုံဖြစ်သူနဲ့အတူစီးပွားရေးလုပ်ငန်းဘက်ကိုပဲစောင့်ချလုပ်ကိုင်ခဲ့ကစိန်ဆိုင်လုပ်ငန်းကိုဦးစီးလုပ်ကိုင်ခဲ့တာလည်းဖြစ်ပါတယ်။အခုဆိုရင်တော့တားလီတယောက်ကိုမွေးဖွားပြီးဖြစ်တဲ့ပိုးကြပြုခင်ကသူမအနေနဲ့အနုပညာကိုချစ်မြတ်လို့သူတယောက်ဖြစ်တာကြောင့်အနုပညာလောကမှာအရေးချင်းရှိရတဲ့ဒါနဲ့နှမုန်းနေတဲ့ကျဲပွင့်လေးတွေကိုသူမကိုယ်တိုင်ဖော်ထုတ်သွားမယ်လို့ကြုံဝါလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်ပိုးကြပြုခင်ရဲ့ရုပ်ရှင်ထုတ်လို့ရေးကဘလို့စကားအသစ်တွေနဲ့ပရိသတ်တွေအတွက်ယသအသစ်တွေကိုဖော်ထုတ်ပြသပေးမလဲဆိုတာကိုတော့စိတ်ဝင်စားစောင့်ကြည့်ရမှာပဲဖြစ်ပါတယ်။